มิงกันลาบ้าพิธีปลอดชนเนกันเนี่ยจะสุดไล่ไปทีนี้พาเจ้าอย่างลีพยมเลยส่วนยันดอ research project จังบ่เนาะไอ้เจ้าเข้ากับ research problem purpose เจ้าของพยตัวเลยอะคือทีนี้กันแม่เนี่ยพิจารณา objective question hypothesis เนี่ย starting variable เจ้าพยมาบ่ทำให้แม่รำยาลุทีนี้ได้คุยพยมบ่เนาะทีนี้พาเจ้าพยมเลยทีนี้ objective เนี่ย question เจ้าของพยปามีน่ะไอ้เนาะquantitative research day quantitative research day มาဆိုရင်တော့သူอ่ะလေไอ้ quantitative research day มาပါတယ်ပေါ့เนาะ objective တော့ question တော့ hypothesis တော့ objective ဆိုတာဘာတိကျနေဘာလို့ကျနေဘာဖြစ်ကျနေဆိုတဲ့ပေါ့เนาะဥတီချက်ပေါ့เนาะအဲ UI ချက်တွေ question ဆိုတာကကြတော့သူอ่ะဒီ research ကနေပတ်သက်ပြီးတော့ဘာတွေသိရမလဲပေါ့เนาะဘာတွေသိကျင်တာလဲဆိုတော့မေးခွန်းထုတ်ထားတာမျိုးတွေ hypothesis ဆိုတာကကြတော့အကြောင်းအရာတစ်ခုမှာမူတည်ပြီးတော့ခံမှန်းထားတယ်လေယူဆချက်တွေနော်အဲ့ဒါတွေကိုတဲ့အဲ့ဒါတွေဘာလို့လုပ်ရတာလဲဆိုရင်ပေါ့เนาะသူอ่ะ to bridge the gap ကွက်လက်ဖြေဖို့တဲ့ကွက်လက်ကဘယ်နဲ့ဘယ်နဲ့ကြားတယ်ကွက်လက်ဖြေမှာလဲဆိုတဲ့အခါကျတော့ဒီ actually state research purpose တို့ဒီ research purpose ပေါ့ဒီသုတေသနကိုဘာလို့လုပ်ရလဲဆိုတဲ့ရွယ်ချက်အဲ့ဒီရွယ်ချက်နဲ့ detail plan for data collection analysis တို့ဒီ data တွေကိုဘယ်လိုမျိုးအဲစုစမ်းမယ်ဘယ်လိုမျိုး analysis လုပ်မယ်ဆိုတဲ့ပေါ့နော် plan အသေးစိတ်ရဲ့ကြားမှာသူတို့ကဖြစ်ပြီးတဲ့သဘောပဲဘာဖြစ်ရင်ဘာလုပ်မယ်ဘာဖြစ်ရင်ဘာလုပ်မယ်ဆိုတာလေးကိုပေါ့နော်ဖော်ပြနိုင်ဖို့ရတဲ့လို့ကြရတဲ့အဲ့တော့တနည်းအားဖြင့်ပြောရင် research purpose ဖြစ်လာဖို့ရာအတွက်ပေါ့နော်ဟိုအသေးလေးတွေအရင်ဆုံးလေအဲ့ research purpose ရဲ့အစိတ်အပိုင်းအသေးလေးတွေအနေနဲ့ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီ objective တွေ question တွေ hypothesis တွေပေါ့နော်အဲ့ hypothesis တွေတို့ကဘယ်လိုပုံစံမျိုးနဲ့ပြောလဲဆိုတော့ star variable တွေနဲ့ပြောတယ်တဲ့ variable တွေအကြောင်းကိုနောက်ထပ်အဲနောက်ဗီဒီယိုမှာထပ်ရှင်းမယ်နော်အသေးစိတ်ပြန်ရှင်းပေးမယ်အဲ variable ဆိုတာကကြတော့ပြောင်းလဲနေရပေါ့နော်အဲ့တော့အဲ့ဒီ star variable လေးတွေနဲ့ပြရတယ်အဲ့ဒီ star variable လေးတွေကြာမှာဘယ်လိုမျိုးပေါ့နော်သူလေးလာရမယ်အကြောင်းအရာပေါ့နော်အဲ့လေးလာမယ်အကြောင်းအရာလေးတွေရယ်ဘယ်လိုမျိုးဆက်ဆက်နေသလဲနောက်ပြီးတဲ့အခါကျအတူလေးလာမယ် population အဲ့ population နေနဲ့သူတွေကဖော်ပြချပါတယ်အဲ့အဲ့ဒါ quantity မှာ quality မှာကြတော့ဘယ်လိုမျိုးလဲဆိုရင်နဲ့ qualitative research မှာဆိုရင်နဲ့နော် quality မှာဆိုရင်ဘယ်လိုမျိုးလဲဆိုတော့ research purpose ကနေပဲဒီ qualitative study ကိုဘယ်လိုမျိုးဆက်လုပ်မလဲဆိုတာကိုဖော်ပြတယ်တဲ့အဲအဲ့မှာတချို့ researcher တွေပေါ့နော်တချို့ researcher တွေမှာじゃဘယ်လိုမျိုးပါထပ်ပါတယ်လဲဆိုတော့တို့ဒီ star ဒီ research လုပ်တဲ့ဟာမှာပေါ့နော်ဘာကိုဥတည်တယ်လဲဆိုတာကိုရှင်းရှင်းလင်းလင်းဒီစာဖတ်တဲ့သူသိသွားအောင်ပေါ့နော်ဘယ်လိုမျိုးလုပ်လဲဆိုအဲ့ဒီ objective တို့ research question တို့ကိုထည့်ထည့်တယ်ရှိတယ်တဲ့အဲ့တော့ question တို့ objective တို့မှာတဲ့ဘာတွေပါလဲဆိုတော့ concept main concept ပါတယ်အဲ့ဒီ concept ကဘာလဲဆိုရင်တဲ့ဘာဥတည်လဲဆိုရင်အဲအတွေ့အကြုံတစ်ခုဓမ္မမို့ရဲ့အခြေအနေတစ်ခုနောက်ပြီးတော့ဓမ္မမို့ဆိုကာချာတစ်ခုပေါ့နော်အဲဓမ္မမို့ဆိုရင်ဘယ်လိုမျိုးလဲဆို process ဖြစ်စဉ်တစ်ခုအဲ့ဖြစ်စဉ်ကဘယ်လိုမျိုးလဲဆိုအဲ့ qualitative study မှာတို့တွေလေးလာမယ်တို့တွေစမ်းစစ်မယ်ပေါ့နော်အဖြစ်အပျက်အခြေအနေလေးတစ်ခုပေါ့နော်အဲ့ဒါကိုဥတည်ထားတာမျိုးပဲဖြစ်ပါတယ်တဲ့အဲအဲ့တော့ quantitative research quantitative research တွေမှာဆိုရင် objective တို့ aim တို့က variable နှစ်ခုဒါမှမဟုတ်ရင်လည်းနှစ်ခုထပ်ပိုတယ်ပေါ့နော်အဲအဲ့လိုမျိုးဒါမှမဟုတ်လည်းတချို့ကတစ်ခုတည်းပေါ့မှာပဲဦးတည်ထားတာလေးတွေလည်းရှိတယ်တဲ့အဲ့ဒါပြီးရင်အဲ့ဒီ variable လေးတွေကပေါ့နော်ဟိုအဲ့ဒီ variable လေးတွေကိုဘယ်လိုပြောရမလဲအဲဘလို့သတ်မှတ်ထားလဲဘလို့ဖော်ပြထားလဲပေါ့နော်ဖော်ပြထားချက်ကလေးသတ်မှတ်ချက်လေးတွေအဲ့ဒါလေးတွေကိုလည်းပြထားလေတဲ့ဟုတ်ပြီနော်အဲ့တော့ qualitative research မှာကြတော့အဲ့ဒီ objective တွေ aim နေရဘလို့ပုံစံလဲဆိုရင်ဒီ research problem တွေပေါ်မှာအခြေခံတယ်နော်တို့ဘာကိုသိချင်တာဘလို့လုပ်ချင်တာဆိုတဲ့ပုံမှာပဲအခြေခံထားကြပါတယ်တဲ့အဲအဲ့တော့research အဲ့လောက်ပြောနေတယ်ပေါ့နော်အဲ့ research question တွေ objective တွေကဘလို့ပုံစံဖြစ်ရမှာလဲဆိုရင် research question ဆိုတာတိကျရမယ်တဲ့နော်တတိကြကြဖော်ပြထားတဲ့ statement တစ်ခုဖြည့်ရမယ်အဲ့ဒီမှာဆိုရင်သူက tense က present tense နဲ့ပဲရေးရမယ်နောက်ပြီးတဲ့အခါကျတော့ဘာတွေပါရမလဲဆိုတဲ့အခါကျတော့ဒီအဲ
อะคูที่บ่าวเลล่ามาเลยสุดเลยปะเนาะคอนเซ็ปต์เนาะอะไรที่ตะคูทำมาหมดตะคูแทบปูพี่รอป้าไม่ตัวบ่าวเลล่ามาสุดาเลยปะกวยโอ้ที่จะจ่ายเช่นเช่นเล่นเล่นเลยพบยาทาร์เลยสเตย์มาตะคูเว้ยเนาะไอ้รอไอ้ research question ที่บ่าวกูพี่ยามาเลยดูที่ที่เลล่ามาปะเนาะ very valuable ปะมาโอ้อำนาจแกกูพิจารณาเนี่ยฮาลูมิโอพี่อามีนับไปได้ขนาดที่ population อัตราตัวเนี่ยมาเป็นลูมิโอสั้นๆนี่แหละฮามิโอลีดีเลยส่วนอะไรกูเลี้ยงลามไปส่วนเทปี้อามีน้อยเด็กค่ะมาฮึมฮะพี่ไอ้รอ research question มาดูเลยอ่ะไปตรงไปปาร์ตี้ไอ้รอ research question มาพัฒนาไปอ่ะเป็นลูเลยส่วนอะไรขนาดมีคนไปปอนะบาเลยบาเลยสิล่ะไม่สิวล่ะเปโลหาเลยสุดอารมณ์อยู่ป่ะเนาะอารมณ์อยู่เลยป่ะแม่นาวตะคูอ่ะจ้ารอบาเลยสอรสชาติจินเนี่ยรสชาติเลล่าจินเนี่ยเนาะเลล่าจินเนี่ยอาจารย์อย่าพบยะทายอ่ะแม่เนี่ยแล้วพี่เนี่ยโดสตาร์ดิพอปูเลชั่นอ่ะบาเลยเผาเลล่ามาเลยป่ะก๋วยเนาะอารมณ์อยู่เลยแหละอศีเพียงปี้ตะโลเลแท้พี่รอไปทายอ่ะป่ะแม่เนี่ยเออ quantitative study quantitative study มาจ้าเราบลูมิโอเลยส่วน research question อ่ะresearch question ဆိုတာက hints အနေနဲ့ပေးထားတဲ့ဟာပေါ့နော် hint အနေနဲ့ပေးထားတဲ့ဟာဘယ်လိုမျိုးလဲဆိုတော့အဲဒီ study ကဘယ်လို study မျိုးလဲပေါ့နော်ရှေ့အဲနောက်မှာဝါရီသင်အောင်မယ်နော်အဲ study design နေလာအောင်မယ်လीနော်အဲ့တော့အဲ့ခုဒီ study ကဘယ်လိုပုံစံမျိုးလဲเนาะพอปะยองตะตะเปล่าธรรมะไม่ห่อยินเอ่อดิสะสะมุริโอปะจินาล่ะธรรมะไม่ห่อวูโซยินโจจ้องสิละมุคอสันเอฟเฟคปอเนาะอะราโอพอปะจินาล่ะปอเนาะไอ้หลุမျိုးสะกะลงนี้ดิแหละติติจาจาเท่ทายาမျိုးนี้ดิရှိเด้อะราလေးนี้ปามั้ยปอเนาะเออ research question อ่ะคอนแทคมาตูอ่ะบาเนี่ยตั้วตุเลยสอออบเจคทีฟเนี่ยตั้วตุบาเด้เนาะดูดิอ่ะชิชิลินติติจาจาลิพอปะไปทาโบโลบาเด้အဲ့တော့ objective တို့ question တို့ရဲ့ question တွေကပေါ့နော်အဲဘယ်လိုဖြစ်သွားမလဲဆိုရင်ဒီ research ရဲ့ term တွေပေါ့နော် research term တွေအဲပေါ်နေရမယ်နောက်ပြီးတဲ့အခါကျတော့ဒီ study မှာတို့ဘယ်လိုမျိုးပေါ့နော်ဆက်လုပ်မလဲဆိုတာလေးကိုလည်းဖော်ပြပေးပြီးသားဖြစ်ရပါမယ်တဲ့ဟုတ်ပြီเนาะအဲ့တော့ qualitative မှာကြတော့ဘယ်လိုဖြစ်တတ်လဲဆိုရင် research question ကတို့တွေရဲ့ဘဝအတွေ့အကြုံပေါ့ဒါမှမဟုတ်လူတွေရဲ့ဘဝအတွေ့အကြုံစသဖြင့်အဲ့လိုမျိုးလေးတွေကိုဖော်ပြတာမျိုးလေးတွေဖြစ်တတ်တယ်တဲ့ဒီတို့လေ့လာမဲ့ participant ရဲ့မှာပေါ့เนาะအတွေ့အကြုံတွေအခြေအနေတွေဒါမှမဟုတ်ဘူးဆိုလဲ theory တစ်ခုကိုအဲဖော်ထုတ်တာလိုမျိုးပေါ့เนาะအဲနောက်တစ်ခုကကျတော့လူတွေရဲ့ behavior တွေအဲအဲ့ဒါမျိုးတွေကိုလေ့လာတာပေါ့เนาะတို့တွေရဲ့လူမှုပတ်ဝန်းကျင်မှာရှိနေတဲ့လူတွေရဲ့အကြောင်းကိုလေ့လာတာမျိုးအဲနောက်တစ်ခုကကျတော့ဘာလဲဆိုရင်ရိုးရာဓလေ့ထုံးတမ်းအဲအဲ့လိုမျိုးတွေနဲ့ပတ်သက်ပြီးတော့နားလည်ဖို့ရအဲ့အတွက်ပေါ့เนาะလောက်တာမျိုးတွေတဲ့အဲ့လိုလေးတွေတဲ့ဖြစ်တတ်ပါတယ်တဲ့အဲ့တော့အဲ့ဒီမှာဆိုရင်လေတို့ကအတိတ်ကြဘယ်လိုမျိုးသုံးရမလဲဆိုရင်အဲဘဝအတွေ့အကြုံလဲဆို live experience လိုမျိုးအဲဒါမှမဟုတ် theory လိုပြန်လေ့လာရဲဆို framework for theoretical development ဆိုတာလိုမျိုးပေါ့နော်အဲအဲ့လိုမျိုးစသဖြင့်စကားလုံးလေးတွေပါတတ်တယ်တဲ့အလုံးကိုကျေးဇူးတင်ပါတယ်အဲဒီနောက်ဗီဒီယိုလေးတွေကိုလည်းပေါ့နော်ဒီ research နဲ့ပတ်သက်ပြီးတော့အဲထပ်ပြီးတော့လေ့လာခြင်းသေးတယ်ဆိုရင် subscribe လုပ်ထားပေးပါနောက်ဗီဒီယိုမှာပြန်တွေ့မယ်နော်